သာသနာတော်နှစ်2954ခုနှစ်နေုံလာပြီကျော်73ရက်ခုနှစ်နေုံလာပြီကျော်73ရက်ခရစ်နှစ်2014ဆွန်လ9ရက်ရန်ကုန်တိုင်းရန်ကုန်မြို့နယ်သာသနာ့ရေးဝန်ကြီးဌာနသာသနာတော်ထွန်းအားဖြင့်ပါရေးဦးစီးဌာနစံပုတိရိဗိမာန်တော်အတွင်ဆင်းရဲခြင်းပါပြုလုပ်အပ်သည့် ဓမ္မသဘင်အခန္ဓာ၌မင်္ဂလာတောင်ညွတ်မြို့နယ်မင်္ဂလာစေအနန္တောနန္ဒငါးပါးဥဋ္ဌိတ်ထားလျက်ဘောဘာမိဘများနှင့်ဥတ္တဆုရအာယေရှုဖြင့်ဒေါ်လခင်မိသားစုကိုကျော်တင်းဆေးတိုင်အမတ္တဒါနဓမ္မဒါနအဖြစ်ဖြင့်ဟောကြားအပ်သောပရိသတ်သမုပ္ပါဒ်ကိုပဋ္ဌာန်းနည်းဖြင့်လေ့လာသုံးသပ်ခြင်း အပိုင်းခွန်တရားဒေသနာတော်ဒီကနေ့ညတော်သဘင်ခန္ဓာကိုရွှေဖုံးတော်သခင်ရှင်တော်မြတ်ဖျားဤမဟာကရုဏာကိုအာယုပြုကတိကျဖွဲ့ဆိုအပ်သောဝန္ဒနာပနာမအာသီတကထာကိုယေစုပူဇော်ခြင်းဖြင့်စတင်ကြရအောင်ယောကပ္ပဂောတိဟိပိအပမေယံကာလံကရုဏောတိတုကရာတိ ခေရံကတောလောကဟိတယာနာထောနမောမဟာကရုဏိကတတတ္တယောနာထောဝိနိယမြာစွာတတ္တဝါဤချမ်းသာစီပါလောလာတောင်းတာဂုံပေါင်းခါသဖြင့်နာထမြညာခြင်းရှင်တော်မြတ်ဖျားသည် ကပ္ပဂေါတိဟိပိဂရေကဝအေအတွက်သင်္ချာတို့ဖြင့်တော်လဲအပ္ပမိယံရေတွေ့တိုင်းတာဖော်ပြခြင်းငါမစွမ်းနိုင်ပါသောကာလံလေးအသင်ချေသိနေကောရှိကြသောကာလပတ်လုံးလောကဟိတယတတလောကဤအကျိုးစီးပွားအလုံးငါအတိတကရဏိယောသံတဲ့ချေလက်အင်္ဂါ မေတ္တာကြီးမှသမီးသာနှင့်တထာဇနီဆွန်ငင်းကြီးဟုကျက်သီးထဘွယ်ငါးသွဲအစုအလုံးခဲရင်တော်မူရောကိုကရုဏာဘုရားရှိရန်ဤတန်ကြိုးကိုအားထုတ်တော်မူရသည်ဖြစ်ဖြင့်ခေရန်လက်ချင်းမြေလုံးအသက်ဆုံးလည်းနှလုံးစေဝံကိုရောဤပင်မနှင်းတို့ကတောဘဝတဏ္ဍာချိန်ဖန်များစွာရောက်တော်မူခဲ့ရရှာလိမ့်မည် မဟာကရုဏိကတ္တတတဝါများယင်ဝေသာကဲ့သို့သနာချေခင်မဟာကရုဏာရှင်ဖြစ်တော်မူသောတသနာတသဝိနည်းများစွာတတဝါဤချမ်းသာစီပါလောလာတောင်းတာဂုံပေါင်းခါသည်ဖြင့်နာထမြညာထိုးရှင်တော်မြတ်ဖျားအားနမောယုတိပြောင်းပြောင်းမံကိုလျော့ဖြင့် ကရောယုကျုရှိခိုးခြင်းသည်အထုဘဝတုစင်စစ်မသွေဖြစ်ပါစေတည်းပဋိစ္စသမုပ္ပါဒ်ကိုပဋ္ဌာန်းနည်းဖြင့်လေ့လာသုံးသပ်ခြင်း ဘုရားမြတ်စွာကအ เจ้าเตียะเนี่ยอโจเตียะมีโตมีปုံเสร็จแล้วဖြစ်ပေါ်နေတယ်ဆိုတာကိုရှင်းလင်းဖော်ပြတဲ့เจตนา၂ရက်เจตนา၄မျိုးปริสัทธมุปปัตตินี้เนี่ยปทานนี้လို့ဆိုပြီးတော့นี้၄မျိုးဟောကြားထားတာရှိတယ်အဲ့တော့ปริสัทธมุปปัตตินี้เนี่ยปทานนี้เนี่ยက နှခုဆက်ဆက်ပြီးတော့လေ့လာရအောင်တူညီချက်နဲ့ထူးခြားချက်ကဘာလဲလို့ပြောမယ်ဆိုလို့ရှိရင်ဒါကအကြောင်းတရားဒါကအကျိုးတရားအကြောင်းတရားရှိရင်အကျိုးတရားတွေဟာပေါ်လာတာပဲလို့အကြောင်းနဲ့အကျိုးကိုဖော်ပြတာချင်းကတော့တူတယ်ထူးခြားချက်ကဘာတော့ဆိုလို့ရှိရင်
ပရိသတ်သမုပ္ပန်နည်းကအကြောင်းနဲ့အကျိုးနှစ်မျိုးပဲအမြင်တတ်ပြီးပြောပေမဲ့လို့ပစ္စယတတ္တိဆိုတဲ့အကြောင်းတရားရဲ့စွန့်ရင်တတ္တိကိုထုတ်ဖော်ပြောတာမရှိဘူး။ပဋ္ဌာန်းကြတော့ပစ္စယတတ္တိကိုထိသွင်းပြီးတော့ဖော်ပြတော့ပဋ္ဌာန်းကပရိသတ်သမုပ္ပန်တဲ့တစ်ခုပို့တယ်လို့ဒီလိုပြောအောင်ပေါ့။ဒါကြောင့်မို့ဝိရမထသင်္ဃာကျမ်းမှာ ပရိသတ်သမုပ္ပန်နည်းဆိုတာတဲ့တဗ္ဗဝဘာဝီဘာဝကာရမတောပလက္ခိတောပဋိသတ်သမုပ္ပါဒနေယောတဗ္ဗဝဘာဝီဘာဝကာရမတ္တဆိုတာတဗ္ဗဝဆိုတာအကြောင်းတရားဖြစ်လာလို့ရှိရင်သို့မဟုတ်အကြောင်းတရားထင်ရှားရှိနေလို့ရှိရင် ဘာဝကာရမတ္တအကျိုးတရားဆိုတာဖြစ်လာရတယ်သို့မဟုတ်အကျိုးတရားဟာရှိလာရတယ်လို့အကြောင်းတရားရှိနေလို့ရှင်အကျိုးတရားဟာရှိလာရတယ်လို့အကြောင်းနဲ့အကျိုးဆက်ဆက်မှုလေးတွေရှင်းလင်းဖော်ပြပြီးတော့မှတ်သားပြတဲ့နည်းကပရိသတ်သမုပ္ပန်နည်းပါတဲ့တဗ္ဗဝ တဗ္ဗဝဘာဝိဘာဝကာရပတောပလက္ခိတောဟောပဋ္ဌာန်းကြီးကြတော့ဒါရမကဘူးပဋ္ဌာန်းနိယောပနအာဟိသပစ္စယတိတိမာရဘပါဝစတိပစ္စယတိတိလို့ဆိုရက်အကျိုးတရားတွေကိုတည်တန်းစေနိုင်တဲ့ သောမအကျိုးတရားတွေကိုဖြစ်ပေါ်စေနိုင်တဲ့အကြောင်းတရားရဲ့စွန့်ရည်တတ္တိကိုပါထည့်သွင်းပြီးတော့ဟောကြားပါတယ်တဲ့။ဒါကြောင့်မို့ပရိသတ်သမုပ္ပန်နဲ့ပဋ္ဌာန်းနိမှာဒုညီမှုလေးတွေရှိတာရှိတော်လည်းပဲထူးခြားမှုလည်းရှိတယ်လို့ဒီလိုဆွလို့တာပေါ့။အဲ့တော့ရှင်းရှင်းပြောမယ်ဆိုလို့ရှင်ပရိသတ်သမုပ္ပန်နိကပစ္စည်းနဲ့ပစ္စယုပ္ပန် အကြောင်းနဲ့အကျိုးပဲပုံပဲနီးဆက်သွယ်တယ်ဒါတော့ပဲပြတယ်ဒီအကြောင်းတရားရှိနေလို့ဒီအကျိုးတရားရှိတယ်ဒါပဲပြတယ်ပဋ္ဌာန်းကြီးကြတော့အဲ့ဒီနှစ်မျိုးပြင်ဘယ်လိုဆိုရင်တတ္တိတွေကိုအသုံးပြုထားလို့ဒီအကျိုးတရားတွေဟာရှိနေတယ်ဆိုတဲ့အကြောင်းတရားရဲ့တတ္တိဓမ္မတတ္တိကိုပါထင်ရှားထုတ်ဖို့ပေါ်ပြပြီးတော့ဟောထားတာဖြစ် အဲ့ဒီနှစ်ခုကိုရသော်ဗျာဟောတော့ကတစ်ခုစီတစ်ခုစီဟောထားပြီမဲ့လို့ပရိသတ်သမုပ္ပန်ကြီးကတစ်မျိုးပဋ္ဌာန်းကြီးကတစ်မျိုးတသန်းစီဟောထားပြီမဲ့လို့ထေကရာဆရာကြီးတွေကပရိသတ်သမုပ္ပန်ကိုဖွင့်တဲ့အခါမှာပဋ္ဌာန်းကြီးပါရောထည့်ပြီးတော့ဖွင့်ထားကြတယ်။ပေါင်းစပ်လို့ရတယ်ဆိုတဲ့အဓိပ္ပာယ်ကိုပြောတာပေါ့။အကြောင်းတရားနဲ့အကျိုးတရားကိုရှင်းလင်းကြတဲ့အခါမှာ တူတူပဲပရိသတ်သမုပ္ပါဒ်ကိုပဋ္ဌာန်းနည်းနဲ့နေလာလို့ရှင်ဒီပုံလေးလာရမယ်ပရိသတ်သမုပ္ပါဒ်ထဲကိုပဋ္ဌာန်းနည်းထည့်သွင်းပြီးတော့မိတ္တရိမေအထက်ကထာတို့သမောဝိနောရဏီအထက်ကထာတို့မှာတင်လို့ရှင်းပြီးတော့ရေးထားအမြဲတမ်းခက်ခဲနေတဲ့ဉာဏ်ကြီးနှစ်ဉာဏ်ကိုသဘောတရားကြီးနှစ်ခုကို ဆက်ဟပ်ပြီးတော့ဖော်ပြလို့ဖွင့်ဆိုတဲ့ထေရသာဆရာကြီးကသူလွယ်လွယ်ကူကူနဲ့ဖွင့်ဆိုရတာမဟုတ်ပါဘူးတဲ့ပရိသတ်သမုပ္ပါဒ်ကိုရှင်းလင်းဖော်ပြဖို့ရသူကြိုးစားတာဟာအမြဲတမ်းနဲ့တဲ့ပင်လေကြီးထဲမှာသူထောက်တည်ရမရတော့လဲပဲတဲ့သူမှထောက်တည်ရမရနိုင်ပါဘူးလို့ဒီလိုပြောတာ ရှင်မဘုရဝါဒကိုယ်တိုင်ပဲထောက်တည်ရမရလောက်အောင်ပရိသတ်သမုပ္ပါဒ်နဲ့နည်းလာပါတယ်လို့ဒီလိုဆုံးခဲ့တယ်။ဒါဖြင့်ဒီလောက်ခက်တဲ့ကြံကြီးကိုဘယ်လိုဆုံးတတ်တည်နေဖွင့်ပြတာတော့ဆိုရှင်ရှင်ဘုရားမြတ်စွာဘုရားလက်ထက်တော်ခါကာလတုန်းကတည်းကရှင်သာရိပုတ္တရာစတဲ့တကယ်ပညာတတ်အကျော် ပညာမှာဣတရေဘွဲရတဲ့ပုဂ္ဂိုလ်ကျော်တွေရဲ့
Shinjamu, Senla, Shinjamu. Erigani, we are Senla, Madala, Gajare. Tradition look on it. A Takatan, Shehon Takatari, Ni. Shinziari, Prince of Ed, and Nina, Lady Arigo, me do be all. Depressed about Bajanigo, Quinjan Ard. ไอ้တော့ဒီလိုခက်ခဲနေနေတာကိုသဘောပေါက်တယ်အနည်းငယ်လေးသဘောပေါက်ရတယ်ဆိုရင်ပဲအကျိုးကျေးဇူးကမနည်းလာပါဘူးပင်လယ်ကြီးကိုမမြင်ဘူးတဲ့ပုဂ္ဂိုလ်ကိုပင်လယ်ပြရင်တော့ကန်းစက်ကရပ်ပြီးတော့ပင်လယ်ဆိုတာဒါပဲလို့ဒီလိုပဲပြလို့ရပါ ဘယ်သူမှပင်လယ်ကြီးတဲ့ကိုဆင်းပြနိုင်မှာမဟုတ်ပါဘူးအဲ့တော့ပင်လယ်ကြီးကိုကြည့်တဲ့ပုဂ္ဂိုလ်ကလည်းအော်ဒါပင်လယ်ဆိုတာဒါပဲလို့နှစ်သိမ့်ကျင်နှံ့မှုတော့ရသွားတာပဲသူကိုယ်သူလည်းငါပင်လယ်မြင်ဘူးတယ်လို့ပဲခံစားသွားတာပေါ့အဲ့ဒီသဘောလေးတော့ရှိမှာပါအဲ့တော့ဝိညာဏပစ္စယနာမရူပံလို့ ပရိစ္ဆေသမုပ္ပါဒ်မှာဆိုထားတဲ့စကားလေးတစ်ခုမနေ့ကရှင်းပြောခဲ့ပြီဝိညာဏဆိုတာအသိစိတ်ကလေးကိုအဘိဓမ္မာသင်္ကအကျမ်းကိုသင်ထားတဲ့ပုဂ္ဂိုလ်တွေအတွက်ဆိုရင်ဝိညာဏဆိုတာစိတ်ရှိစက်ကိုပြောတာစိတ်ရှိစက်ကိုရှိခဲ့လို့ရှိရင်နောက်ကဘာတွေရှိလာနိုင်တော့ပရိစ္ဆေသမုပ္ပါဒ်ဆိုတာဒါရှိရင်ဟိုဟာရှိတယ်ဆိုတာကိုပြောတာပဲ อิมัตตมิงตติอิรันโหติดาရှိလို့ရှင်ဟိုဟာရှိတယ်ဆိုပါစို့ဝိညာဏဆိုတဲ့စိတ်ရှိလို့ရှင်နာမရူပဆိုတဲ့နာမဆိုတဲ့စိရသိမ့်တဲ့ရူပဆိုတဲ့ယုတ်တိလည်းရှိလာတယ်လို့ဒီလိုပြောလို့တယ်သဘောနောက်တစ်ခုကอิมัตตุปาทาอิรันឧបิสติ อีเจ้าเตียဖြစ်ပေါ်လာလို့ရှင်အကျိုးတရားဟာလည်းဖြစ်ပေါ်လာတယ်ဒါပရိစ္ဆေသဘုပ္ပတ်ရဲ့ရှိဖို့ရှုနည်းကတော့အဲ့ဒီပုံစံနဲ့သွားတာဒါရှိလို့ဟိုဟာရှိရတယ်ဒါဖြစ်လို့ဟိုဟာဖြစ်ရတယ်ဆက်ဆက်နေမှုလေးကိုဒါတော့ပဲပြောတာပေါ့အဲ့တော့ဝိညာဏပစ္စယနာမရူပံမှာဝိညာဏဆိုတဲ့စိတ်ရှိသည့်အတွက်ကြောင့်နာမဆိုတဲ့နာမရူပံနာမဆိုတဲ့စိရသိမ့်တွေရဲ့ รูปะဆိုတဲ့ယုတ်တရားတွေရဲ့ရှိလာရတယ်သမုဝိညာဏဆိုတဲ့စိတ်ဖြစ်ပေါ်လာမှုကြောင့်နာမဆိုတဲ့စိရသိမ့်ရဲ့ရူပဆိုတဲ့ယုတ်တရားတွေဖြစ်ပေါ်လာရတယ်ဒါပရိစ္ဆေသုပ္ပတ်နည်းရဒီလိုသဘောပေါက်တာအဲ့တော့ပဋ္ဌာန်းနည်းကြတော့ဒီတွေပေါ်လာတယ်ဝိညာဏကသူရှိတာနဲ့ဘာဖြစ်လို့နာမဆိုတဲ့စိရသိမ့်ကရှိလာရတာတော့ ဝိညာဏကသူတို့ကိုဘယ်လိုအထောက်အကူပြုလို့တော့ဘယ်လိုစွမ်းရည်တက်တည်တွေအသုံးပြုထားတော့ဆိုတာလေပဋ္ဌာန်းကြတော့အဲ့ဒါကိုထည့်ပြောလာတယ်ပေါ့ဘာဖြစ်လို့ရှိလာတာတော့ဆိုတာအကြံဉာဏ်လေးကြောင်းပဲဆိုရင်တာမန်လေးရင်ကြည့်ပြန်ဆိုရင်စိတ်ရှိလာရင်စိရသိမ့်ရှိလာရတယ်ဆိုတဲ့သဘောပါဘာဖြစ်လို့တော့သဟာဇာတ born together အတူတကွမွေးလို့ရှိတာပေါ့ဒီလိုဆိုလို့တာ အတူတကွမွေးလာကြတာပဲဘွန်တူကဲတာအကြောင်းတရားကိုပြောတာမဟုတ်ဘူးတော့တခါတခါကျတော့အတူဖြစ်နေတယ်သဘောကိုပြောတာအဲ့လိုအတူတကွမွေးလာတဲ့အခါမှာအပြန်အလှန်သဘောရလို့အညံ့မညံ့တစ်ခုနဲ့တစ်ခုအမိကိုးနေရလို့နေတဲ့ရဂျိုင်းသူဖြစ်တယ်ဂျိုင်းသူချုပ်တယ် တခုရီတော့မိယဝတ္ထုယောကပေါက်ပွားပြီးတော့အာယုန်တခုထဲမှာကျက်စားပြုံမွေးကြတယ်ဆိုတဲ့တူလေးတူနဲ့ကြည့်လိုက်တဲ့ရှင်တွဲနေသည့်အတွက်ကြောင့်သံမယုတ်တာဝိညာဏဆိုတဲ့စိတ်ကလေးထင်ရှားရှိနေတော့ထောဝိညာဏနဲ့ရှင်ပဲစေတသိက်တွေထင်ရှားရှိရတယ်သမုတ်ဝိညာဏကထုတ်လုပ်လိုက်တဲ့စိတ်တစားယုတ်တွေဆိုတာဖြစ်ပေါ်လာရတယ်လို့ ရှိနေတော့ မကဲကွာမီ
ဖြစ်ပေါ်လာတာဖြစ်တော့ကြောင့်အဋ္ဌိနဋ္ဌိဒါလေးတွေကစွမ်းဤတ္တိလေးတွေကိုသူကဘုသူရဲ့စွမ်းဤတ္တိတော့လို့မေးလို့ရှိရင်ဒီနေရာမှာဝိညာဏပစ္စယနာမရူပမှာဝိညာဏရဲ့စွမ်းဤတ္တိလို့ပြောပစ္စည်းတရားရဲ့ပစ္စယတ္တိပဲတ္တိဆိုတာစွမ်းဆောင်နိုင်မှုပဲအကျိုးတရားဖြစ်ပေါ်လာအောင်သို့မဟုတ်အကျိုးတရားတည်ထမ်းလာအောင်သို့မဟုတ် မိမိရှိနေသည့်အတွက်ကြောင့်အကျိုးတရားရှိလာအောင်ဒီလိုဆုံးဆောင်ပေးတဲ့တတ္တိလေးတွေကိုရည်ညွှန်းပြီးတော့ပြောတာပါအဲ့ဒါကိုမနေ့ကအထက်ကရာမှာရှင်းထားတဲ့အတိုင်းဝိညာဏဆိုတာ၃မျိုးလို့ဝိပါကဝိညာဏအပိသင်္ခါရဝိညာဏဉာဏ်နဲ့ဝိညာဏတွေလို့အဲ့ဒါပြောခဲ့ပြီကဲအဲ့ဒီတော့ သမာဓိနဲ့ဝိညာဏဆိုတာစိတ်တွေအားလုံးကိုရည်ညွှန်းတယ်လို့ဒီလိုပြောလို့ရတယ်ပရိသေစိတ်ကတော့အဓိကပေါ့စိတ်တွေအားလုံးကိုရည်ညွှန်းလို့ရတယ်ကဲတဖန်ပြောမယ်ဆိုလို့ရှိရင်ဝိညာဏပစ္စယနာမရူပမှာဝိညာဏဆိုတဲ့စိတ်ဟာကံတရားနဲ့ဆက်ဆက်ပြီးတော့နေတဲ့အဘိသင်္ခါရဝိညာဏကိုရည်ညွှန်းတယ်လို့ဆိုရင် အဲ့ဒီဘိသင်္ကာရဝိညာဏလို့ဆိုတဲ့ဝိညာဏကဘယ်နာမရူပတွေနဲ့ဘယ်နံဘယ်ရုပ်တွေကိုဖြစ်ပေါ်စေတယ်လဲဆိုတာဒါတရားနဲ့ပတ်သက်လာလို့ရှင်ကျင့်ကြံမရှိအောင်ပြတဲ့သဘောပါအဲ့တော့ဝိညာဏအရအဓိကအားဖြင့်ပရိသေဆိုတော့ဝိဝေစိတ်တွေကိုသာရည်ညွှန်းပြီးတော့ကောက်ထားပေးမယ်လို့ ကုသိုလ်စိတ်အကုသိုလ်စိတ်တွေလည်းပါနိုင်တယ်ဒါကြောင့်မို့အဘိသင်္ခါရဝိညာဉ်ဆိုတာတခြားဟာကိုပြောတာမဟုတ်ဘူးအကုသိုလ်စေရနာကံနဲ့တွဲဖက်ပြီးတော့လာတဲ့အကုသိုလ်စိတ်၁၂ခုရယ်လောကီကုသိုလ်စေရနာနဲ့တွဲဖက်လာတဲ့လောကီကုသိုလ်စေရနာ၁၆ခုရယ်အားလုံးပေါင်းလိုက်လို့ရှိရင် ၂၉ခုကိုဘိသင်္ခါရဝိညာဉ်လို့ခေါ်တယ်အဲ့ဒီဘိသင်္ခါရဝိညာဉ်ကကံတရားပဲသူကကံတရားနဲ့ဆက်ဆက်ပြီးတော့စေရနာကိုကံလို့ကောက်ပြီးမယ်လို့စေရနာကသူ့ကြီးနေလို့ရတာမဟုတ်ဘူးသူနဲ့အတူတူဝါရှင်တွဲလာတဲ့ကုသိုလ်အကုသိုလ်တွေလည်းမကင်းရမကင်းကြောင်းပါလာပေါ့ဒါကြောင့်မို့ စေရနာဆိုတဲ့ကံတရားနဲ့ရှင်တွဲလာတဲ့ဝိညာဉ်စိတ်တွေ၂၉ခုအဲ့ဒီ၂၉ခုကလည်းပဲကမ္မစာယုတ်ကိုထောက်ကူပြုတယ်တဲ့ကမ္မစာယုတ်ကိုဖြစ်ပေါ်စေတယ်ထောက်ကူပြုတယ်အဲ့ဒီနေရာမှာတတ္တဝါတွေကလည်းအမြဲတမ်းအမျိုးစုံတယ်အမျိုးစုံဝင်မယ်လို့ ချုပ်ငုံပြီးတော့ပြောလိုက်မယ်ခန္ဓာနဲ့သုံးသပ်ပြီးတော့ပြောမယ်ဆိုရင်တတ္တဝါ၃မျိုးပဲရှိတယ်လို့ပြောခန္ဓာ၅ပါးရှိတဲ့တတ္တဝါက၁မျိုးခန္ဓာ၄ပါးရှိတဲ့တတ္တဝါ၁မျိုးခန္ဓာ၁ပါးတည်းသာရှိတဲ့တတ္တဝါ၁မျိုးဟောလောကကြီးမှာရှိတဲ့တတ္တဝါတွေကိုပြောမယ်ဆိုရင် ခန္ဓာတစ်ပါးသာရှိတဲ့တတ္တဝါဆိုတာယုတ်ခန္ဓာတက်တက်သာရှိတဲ့အတိညာတ်အတိညာတ်ဇမာကြီးဒါဟုတ်တချို့ကယုံကောင်းမှယုံလိမ့်မယ်ပေါ့နော်ယုတ်တက်တက်ရှိတဲ့တတ္တဝါဆိုတာရှိနိုင်လားလို့ယုံကောင်းမှယုံလိမ့်မယ်သို့တော်မြတ်စွာဘုရားသခင်ကိုရောမြတ်ရဲ့တေဂသကုညာတော်ကြီးနဲ့ကျွမ်းချံမရှိအောင်မြတ်စွာဘုရားကကြည့်ပြီးတော့ဟောတာ အိုးအစဉ်လာစားတဲ့ပါလို့ဟောတာလည်းမဟုတ်ဘူးတခြားတခြားပုဂ္ဂိုလ်တွေပြောသွားလို့ပြောတာလည်းမဟုတ်ဘူးရာဇဝင်သမိုင်းကိုထောက်ပြီးတော့ပြောတာလည်းမဟုတ်ဘူးသိပ္ပံဆရာတွေရဲ့တွေးရှိချက်သူများတွေးရှိချက်ကိုတဆင့်ခံပြီးပြောတာလည်းမဟုတ်ဘူးကိုယ်တိုင်ဒိဗ္ဗစကုညာနဲ့စัจ java လာအားလုံးကိုဖြန့်ကျက်ပြီးတော့ကြည့်လိုက်တဲ့အခါဒီလိုတတ္တဝါရှိတယ်ဆိုတာကိုယ်တိုင်သိတယ်နော်ဒါမို့မ
ပြန်ပညာသိစိကတ္တဝပဝေတိနောကကြီးကိုကိုယ်တိုင်သိပြီးတော့ကိုယ်တိုင်လေ့လာပြီးမှကိုယ်တိုင်သိရှိပြီးမှဟောတာဖြစ်တယ်အဲ့ဒီမှာအတင်ညတတ္တခန္ဓာတစ်ပါးရဲ့ရှိတယ်ဆိုတော့ယုတ်ခန္ဓာတစ်မျိုးတည်းပဲရှိတယ်အဲ့ဒီပုဂ္ဂိုလ်ယုတ်ခန္ဓာမရှိဘူးဆိုတော့အတိစိတ်ကင်းမဲ့တဲ့တတ္တဝတစ်မျိုးပေါ့နော် အတိစိတ်ကင်းမဲ့တဲ့တတ္တဝါတော့မဟုတ်ဘူးအလုံးအစင်းမြင့်တဲ့တတ္တဝါတစ်ခုပဲအတိနိဒ္ဒဘုံဆိုတာရပြင်းရှိပါတဲ့ပါလို့အစင်းနိုင်တယ်လို့တော့မအောင်မေ့လေနဲ့အခွင့်အရေးဆုံးရှုံးလို့သာပြောတာသူ့ကိုဟိုတဏှာစရာတတ္တဝါတော့မဟုတ်သူကဘာလို့လို့ဆိုတော့ တမထချင်းစဉ်တစ်ခုကိုကျင့်တာသူကရူပဇံ50ထီအောင်အောင်မြင်ပေါက်ရောက်သွားတယ်။နဲတဲ့တမာတိမဟုတ်ဘူး၊သူ့တမာတိမှာသူပေါက်ရောက်တဲ့တမာတိမှာသူရဲ့စိတ်တွေဟာတွေးတောမှုဆိုတာလည်းမပါဘူး၊အတွေးမဲ့စိတ်တွေပေါ့။မတွေးဘဲနဲ့အာယုန်တစ်ခုကိုယူနိုင်စွမ်းရှိတဲ့စိတ်ဆိုတာအမတန်အစွမ်းထက်တဲ့စိတ်ဖြစ်သွားပြီပေါ့။ စာလို့ပြောရင်ဝိတက်လည်းမပါဘူးဝိစာတာလည်းမပါဘူးเนาะတွေးတောချမ်းစီမှုမရှိဘဲနဲ့အာယုန်နဲ့တွေ့နိုင်အဲ့ဒီအာယုန်ပေါ်မှာကျဉ်နှက်နေတဲ့ပီတိဆိုတာလည်းမရှိဘူးခံစားချမ်းသာမှုကိုခံစားနေတဲ့ခံစားမှုဆိုတဲ့ဒုက္ခဝေဒနာလည်းမရှိဘူးသူ့မှာရှိနေတာချမ်းသာမှုခံစားမှုမထင်ရှားတဲ့ဥပေက္ခဝေဒနာနဲ့ ဒီငိမ့်နေတဲ့တမာတိတရားဒီနှမျိုးနဲ့ဖွဲ့စည်းထားတဲ့ပင်စမဇံဆိုတဲ့၅ခုမြောက်အဆင့်ကိုသူရထားတာနဲတဲ့အဆင့်မဟုတ်ဘူးဒါလူဘဝတုန်းကပေါ့အဲ့ဒီတတ္တဝါမဖြစ်ခင်လူဘဝလူတိုင်းလူတိုင်းဟာအတ္တညတဗုံသွားခြင်းလို့ရှိရင်တော့ဒီချင်းစဉ်ကိုကျင့်ပြီးတော့အဲ့ဒီအဆင့်ရောက်ပြီးမှသာလျှင်သွားလို့ရမှာတာမန်ပုဂ္ဂိုလ်တွေက ဤတို့အတ္တညတဗုံဖြစ်ပြရစေလို့ဆူတောင်းနေလို့လည်းဖြစ်မှာမဟုတ်ဘူးเนาะဒါဖြင့်အဲ့ဒီအတ္တညတတ္တခန္ဓာတစ်ပါးနဲ့ဖြစ်တဲ့ပုဂ္ဂိုလ်ကဘာဖြစ်လို့အဲ့ဒီမြန်မာကြီးကဘာဖြစ်လို့အဲ့ဒီဘုံမှာသွားဖြစ်ရတယ်လဲလို့ဆိုသူ့မှာဇံဝင်စားတဲ့အချိန်မဟုတ်ဘူးဇံကနေထပြီးတော့သူတွေးလိုက်တဲ့အခါ ဘာတွေတွေးမိတော့ဆိုစိတ်ရဲ့အပြည့်အနာစာတွေအသိစိတ်ရဲ့အပြည့်အနာစာတွေကိုသူကတွေးတယ်။ဟောဒီစိတ်ရှိလို့ဒုက္ခဒုက္ခတွေသိနေတာ။ဟုတ်တော့ဟုတ်တာမဟုတ်ပဲလို့ပဲဟုတ်။အိပ်ပျော်နေတယ်ဆိုရင်တော့စိတ်ဟာအမတန်တိမ်မွေ့သွားတယ်အသိစိတ်တော့ရှိသေးတာပဲ။ဘဝင်စိတ်ဆိုတာရှိတယ်။သို့တော်လည်းပဲ အိမ်မောကြနေတဲ့အချိန်မှာဘာမှမသိဘူးအနေထားမျိုးရောက်သွားတာပေါ့နော်ဒါသိနေသေးတယ်စိတ်လုံးဝမရှိဘူးဆိုရင်ဘလောက်ကောင်းလိုက်မလဲစားကြင်တာလဲဒီစိတ်ကြောင့်ပဲသွားကြင်တာလဲဒီစိတ်ကြောင့်ပဲချင်းနာမှန်သမျှဒီစိတ်ကြောင့်ပဲလို့စိတ်နဲ့ပတ်သက်လာပြီးတော့သူကစိတ်ပြည့်ဖွယ်ညီးငွေ့ဖွယ်တွေကို တွေးတောပြီးတော့စိတ်ပေါ်မှာယုံမုန်းတဲ့အမြင်နေမြင်လာတဲ့အခါကျသူကစိတ်မဲ့တတ္တဝါဖြစ်ရရင်ဘလောက်ကောင်းမလဲစိတ်မပါဘူးဆိုရင်ယုတ်ကြည်ကြီးဘာမှမသိဘူးအေးတာပဲတချို့လူတွေပြောတယ်မို့လားသေးအေးတာပဲဆိုမအေးဘူးသေးရင်ဒီတဲ့ပူတဲ့စီရောက်သွားနိုင်သေးတယ်နော် ပစ္စပန်တွေးနေတဲ့ဆင်းရဲဒုက္ခလေးကိုကြည့်ပြီးသေးအေးတာပဲသေးအေးတာပဲနဲ့ခန္ဓာနာပြောတဲ့ကြာတော့သေလို့တော့အေးမဲ့တော့မထင်နဲ့နော်ဒီတဲ့ရှုပ်ထွေးတဲ့ဆင်းရောက်ချင်လဲရောက်သွားနိုင်အေးအဲ့ဒီမြန်မာကြီးရဲ့ဇမဖြစ်မဲ့ပုဂ္ဂိုလ်ဇံရထားတဲ့ယောဂီပုဂ္ဂိုလ်ကြီးပဲဆိုပါစို့ပင်စမဇံရထားတဲ့တောထာကျင့်စဉ်အောင်မြင်ပေါ်ရောက်နေတဲ့ယောဂီပုဂ္ဂိုလ်ကြီးဒီတွေ
ဘာလဲစိတ်ပြည့်စရာကောင်းတာဟာစိတ်ပဲเนาะစိတ်ပြည့်စရာအကောင်းဆုံးဟာစိတ်ပဲလို့ဆိုပြီးတော့
ဆိုင်မဲ့တတ်တော်ဖြစ်ရရင်ကောင်းမှာပဲလို့ဆိုရဲအတွေးကသူ့ရဲ့ဆန္ဒတစ်ခုဖြစ်သွားတယ်ဝစ်ဖြစ်သွားတယ်အမဒါအကုသိုလ်ကလည်းအစွမ်းဖြစ်တယ်အစွမ်းဖြစ်တော့သူ့ရဲ့ဝစ်တိုင်းအကျိုးပေးမှာပဲဒါကတော့ကံဆိုတာသူ့ရဲ့ဆန္ဒတိုင်းအကျိုးပေးတာလေစွမ်းဤတတိထက်လာတဲ့ကံဟာသူ့ရဲ့ဝစ်ပေါ်မှာမူတည်စေရနာတို့ပဏိတိတို့ပဋ္ဌနာတို့ဒါကြောင့်မို့လို့ရှိတာဟုတ် စေတောပဏိတိဆိုစေရတောင်းတမှုကပြည့်စုံသွားတတ်တယ်အဲ့ဒါကြောင့်မို့လို့အဲ့ဒီယောဂီပုဂ္ဂိုလ်ကြီးကပိစမဇာရတဲ့ယောဂီပုဂ္ဂိုလ်ကြီးကစိတ်ရဲ့အပြစ်ကိုမြင်ပြီးတော့စိတ်မရှိတဲ့တတ္တဝါဖြစ်ရင်ကောင်းမှာပဲလို့ဆန္ဒပြုတ်သွားတဲ့အတွက်ကြောင့်တည်တဲ့အခါကျတော့ဗြဟ္မပြီမှာသွားပြီးတော့အတ္တညာတတ္တဆိုတဲ့ဗြဟ္မသွားဖြစ်တာ စိတ်ဆွမ်းအားဟောဆန္ဒဟာဘလောက်ကြီးမားတယ်ဆိုတော့သူ့ရဲ့ဆန္ဒအတိုင်းဖြစ်ကိုဖြစ်သွားတယ်အဲ့ဒါကြားလိုက်တာဘလောက်ထိကြားလို့ဆိုကဘာ900တကဘာရဲ့အတိုင်းတာလည်းအမှန်တမ်းရှိကြတယ်အေးကဘာ900တက်တန်းစီလို့ရှိရင်တော့ဒီအသိစိတ်တွေကရပ်ဆိုင်နေတဲ့အသိစိတ်တွေကပြန်ပေါ်လာ ဒီတွေ့ကောင်းတွေ့လိုက်မယ်ဗြဟ္မပြေရောက်နေတဲ့ကသူ့စိတ်တွေပဲရောက်နေတုံးလို့ထင်ကောင်းထင်လိုက်စိတ်ဆိုတာရှိနေတာမှမဟုတ်တာအเจ้าရှိမှပေါ်လာတာစောင်းမတီးပဲနဲ့စောင်းလေးကိုဟုတ်လားဒီအလှဇပွဲပေါ်မှာတင်ထားရင်စောင်းတန်လေးတွေပဲရောက်နေတုံးလို့တွေးမိကြလားအဲ့လိုပဲမတီးသေးရင်စောင်းတန်ပေါ်မှာမဟုတ်ဘူးเนาะအဲ့ဒါလို့သဘာဝရဲ့သူ့ရဲ့ဆန္ဒကြောင့် စိတ်မဲ့တဲ့တတ္တဝါဖြစ်သွားတဲ့အခါမှာအเจ้าမရှိလို့စိတ်မပေါ်တာပဲရှိတယ်။တီးမဲ့လူမရှိလို့စောင်းတာမကြားရတယ်လို့ပဲ။သူကကဘာ900ပတ်လုံးစိတ်ဖြစ်ပေါ်ရအเจ้าနေမရှိဘူးသူက။စိတ်ဖြစ်เสียအเจ้าမရှိတဲ့အတွက်ကြောင့်စိတ်မဖြစ်ဘူးတဲ့။သူ့စိတ်တွေပဲသွားနေတုံးလို့တော့မအောင်မိတ်နေနဲ့နော်။အဲ့ဒီအသိစိတ်ကလေးပြန်ပေါ်လာခြင်းနေပင်နဲ့သူဘဝအဆုံးသတ်ခြင်းပဲ။ ဘာဖြစ်လို့လဲဆိုရင်သူ့ရဲ့အတိုင်းတာတစ်ခုကကုံဆုံးသွားပြီသူ့ရဲ့ဆန္ဒအယအတိညာတ်ဘုံရောက်သွားတဲ့အတိုင်းတာတစ်ခုကကဘာ900ပြည့်တဲ့နေ့ကုံဆုံးသွားကုံဆုံးသွားတာနဲ့အသိစိတ်လေးကပြန်ပေါ်လာတယ်လို့ပြောတာနော်ပြန်ပေါ်လာတာဘယ်ကနေပြန်ပေါ်လာတာလို့ဆိုအเจ้าကဖြစ်လာသိစိတ်ပေါ်ဖို့အเจ้าတရားဖြစ်လာတယ်ဝိညာဉ်စိတ်လေးပေါ်လာပြီးတော့ ကံရဲ့အစွမ်းကြောင့်ပေါ်တာအဲ့ဒီကံရဲ့အစွမ်းကြောင့်ပေါ်တာအဲ့တော့ဒီနေရာလေးကိုပြောမလို့အတိညာတ္တဘုံဟာယုခန္ဓာတစ်ခုတည်းသာရှိတယ်ယုခန္ဓာတစ်ခုတည်းသာရှိတော့အတိညာတ္တဘုံရောက်သွားတဲ့ပုဂ္ဂိုလ်မှာဝိညာဏဆိုတာမရနိုင်ဘူးပေါ့အဲ့တော့ဝိညာဏပစ္စယရူပံလည်းမဖြစ်နိုင်ဘူးဝိညာဏပစ္စယနာမံဆိုတာတော့ဝေးရပေါ့နော် အဲ့ဒါကြတော့တုတ်တန်ဒေသနာတော်နီးအယဒီထဲမှာပါဝင်အောင်ဘလို့ထဲပြတော့လို့ဆိုလို့ရှင်သူယောဂီပုဂ္ဂိုလ်ဘဝတုန်းကကျင့်လာတဲ့ပင်စမဇန်ကုသိုလ်အဘိသင်္ခါရဝိညာဉ်ပဲတဲ့အဲ့ဒီအဘိသင်္ခါရဝိညာဉ်ကြောင့်အတိညာတ္တဘုံရောက်တဲ့အခါဇီဝိတနဝကကလတ်လို့ဆိုတဲ့အတိညာတ္တကမ္မစယုတ်သူတဏ္ဏမှာဖြစ်ပေါ်ရတယ် ယောဂိဘဝတုန်းကချင်းခဲ့တဲ့အဘိသင်္ခါရဝိညာဏဝိညာဉ်ကြောင့်ဝိညာဉ်ဤဟူသောအကြောင်းကြောင့်ယုတ်တရားပေါ်တယ်ဆိုတော့သင်ဝိညာဏပစ္စယရူပံပေါ်ဝိညာဏပစ္စယရူပံကမ္မဇယုတ်လေးကအဲ့ဒီမှာပေါ်တယ်တုတ်တန်နိယအဲ့ဒါလို့ယူပြီးတော့ဒီနေရာမှာထည့်သွင်းပြထားတယ်အဘိသင်္ခါရဝိညာဉ်ကြောင့် ကမ္မဇယုတ်ဖြစ်တယ်အတိညာတ်ဘုံမှာအဲ့တော့ဝိညာဉ်ကြောင့်ကမ္မဇယုတ်ဖြစ်နိုင်တယ်ဆိုတာဒါတဘဝလည်းမဟုတ်ဘူးဒီပြနေရာတွေမှာတဘဝလည်းအကြောင်းလေးကိုပြောနေတာဒါလေးကိုတော့သတိထားဖို့လိုတယ်ပေါ့နော်အဘိသင်္ခါရဝိညာဉ်ဆိုတာအတိတ်ဘဝကမ္မဇယုတ်ဆိုတာအခုလက်ရှိအတိညာတ်ရဲ့ဘဝအဲ့လိုဖြစ်တယ်အဲ့ဒါလို့
A beating car out winging yaw. A dinner double, my comes are you baller, so they come. But that deal, don't you lay, Britannia. At a brazen rupa ni yagaro. Winyanabisia, rupambo. Winyanabisia, beating car out, winging loose with it. A chowdy ajaw, rupan comes are you chide. But that deal, jump you lay the solution. But that deal. Don't view the lesson, Ubani the Yatati, TTPC. Ero Ubani the Yasara, along Sunday. The Sun Lipis Irema, Ubani the Yatatia. Alo Chongo, Deshi, Otameo, Golon Chongo, Tavido. Emeda Sunday. The Sun Lipis Irema Ubani the Apis of Bari, no? အဲ့တော့ဥပနိဒေယပစ္စည်းဖြင့်ခြေစုပ်ပြုပြီးတော့ယောဂီဘဝကအဘိသင်္ခါရကမ္မထာထုတ်တဲ့လူပုံလူဘဝမှာရှိတဲ့ရူပဝဆရပစ္စမဇံကုသိုလ်လို့ဆိုတဲ့အဘိသင်္ခါရဝိညာဉ်ကနေပြီးတော့အတ္တညတဘုံကမ္မစာယုတ်အာဥပနိဒေယတတိနဲ့ခြေစုပ်ပြုပြီးတော့ဖြစ်ပေါ်လာရတယ်လို့ဒီထဲမှာပဲထည့်သွင်းပြီးတော့ပြောတယ် ဒါကယုတ်ခန္ဓာတစ်ခုတည်းရှိတဲ့ပုဂ္ဂိုလ်ပဲပြောတာ။ကဲဒါဖြင့်နံခန္ဓာ၄ပါးရှိတဲ့ပုဂ္ဂိုလ်အရူပပြမာအရူပဘုံ၄ဘုံရှိတယ်။သူကလည်းထုတ်တူပဲသူကပို့ပြီးတော့အဆင့်မြင့်တယ်သမထကျင့်စဉ်မှာ။ဘာလို့လဲဆိုတော့ရူပဆံနဲ့အာလုံးကိုရပြီးတဲ့အခါမှာအရူပဆံကိုဆက်လက်ကျင့်သုံးရတာ။ ရူပဇံမရပဲနဲ့အရူပဇံကိုတက်လို့မရဘူးပေါ့ရူပဇံငါးခုလုံးကိုပိုင်ပိုင်နဲ့နဲ့ရပြီးပြီဆိုတော့မှအာယုန်လေးတွေကိုပြောင်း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 ပြီးတော့အရူပဇံအဆင့်မြင့်ဆုံးစီတက်သွားလို့ရတယ်သူကြတော့ကတန်းယုတ်တွေနဲ့ဆက်ဆက်တာမရှိသေးတဲ့အတွက်ကြောင့်အရူပလို့ဒီလိုခေါ်တာရူပဇံဆိုတာကတန်းယုတ်တွေနဲ့ဆက်သွယ်ပြီးတော့နေသေးတယ်အရူပဇံဆိုတာကတန်းယုတ်တွေနဲ့ဆက်သွယ်မနေဘူး ကတ္တယုတ်တွေကိုဖယ်ရှားပြီးတော့တက်သွားတဲ့ဇံမျိုးဖြစ်လို့အရူပဇံလို့ခေါ်တယ်။ကဲအရူပဇံအရူပဘုံဆိုတာကြတော့သူကယုတ်မရှိဘူး။သူ့မှာလည်းအတွေးတစ်ခုရှိတာပဲ။ဘာတွေးတာတော့လို့ဆိုတော့ဤစားကျင်တာတို့၊သွားကျင်တာတို့ဘာလို့ဆိုတာ စိတ်ကဖြစ်တာမှန်တယ်။ဒါပေမဲ့တကယ်စားတဲ့အခါကျတော့စိတ်ကစားရမှာမဟုတ်ဘူး၊ယုတ်ကြီးကစားရနေတာ။ပြီးတော့ခေါင်းကိုက်ပြီးဆိုရင်လည်းယုတ်ကြီးကကြိုက်တာပဲ။ကြောင်းအောင်တယ်လည်းယုတ်ကြီးကအောင့်တာ။တစုံတစ်ခုတန်ရာရသွားရင်လည်းယုတ်ကြီးကပဲရတာပဲ။စိတ်တန်ရာရတယ်ဆိုတာတင်စားပြီးတော့သာပြောတာ။စိတ်ဆိုတာအကောင်းထဲမှမမြင်ရတာ။ အဲ့တော့အရာရာဟာအရာအဲ့နဲ့ခံရတာတို့အဖန်းစီခံရတာအချုပ်နောင်ခံရတာအခုတ်ထစ်ခံရတာအားလုံးယုတ်တွေကြီးပဲယုတ်တွေကြောင့်မို့လို့အဲ့တော့ယုတ်မရှိဘူးဆိုရင်ဘယ်တော့ကောင်းမလဲယုတ်ခန္ဓာကြီးမရှိဘူးဆိုရင်အခုကိစ္စသေချာစဉ်းစားကြည့်လိုက်လို့ရှင်လူတွေမှာစိတ်ကတော့သူ့ဟာသူနေတာမနဲ့အိယာထတာနဲ့တပြိုင်နက် စိတ်အတွက်လုံးရတာလားယုတ်အတွက်လုံးရတာလားအေးမနဲ့အိယာထတာနဲ့တပြိုင်နက်မျက်နှာသစ်ပေးရတယ်သူ့ကိုသွားတိုက်ပေးရတယ်တွိုင်းလက်ထဲဝင်ရတယ်သူကိစ္စတွေသူကိစ္စတွေမနေဘူးဒါတွေမရသေးဘူးဟုတ်လားကော်ဖီကြိုက်ရင်ကော်ဖီတိုက်ရသေးတယ်မနဲ့သာစားရသေးတယ်အိမ်ရှိတာနဲ့မကျေနပ်ဈေးသွားအောင်မယ်အားလုံးဟာ ဖြီးရတယ်လိမ့်ရတယ်ပြင်ရတယ်ဆင်ရတယ်ဝတ်စားဆင်ရတယ်အားလုံးဟာလိုက်ကြည့်လိုက်မယ်ဆိုရင်ဟောဒီယုတ်ခန္ဓာကိုယ်ကြီးအတွက်လုံးနေချာတာလေးကြီးပဲကောအဲ့တော့သူတွေးစရာဆိုလဲတွေးစရာပဲသူလဲလူဘဝကယောဂီဘဝတမထကျင့်စဉ်တစ်ခုကိုအောင်မြင်ပေါ်ရအောင်ချင့်ပြီးတဲ့အခါမှာသူစဉ်းစားတယ်အော်ဒီယုတ်ကြီးရှိလို့ဒုက္ခဒုက္ခတွေအလွန်များတာပဲ ကျုပ်ရှင်ကောင်းမှာပဲလို့ဆိုတဲ့စ
Sanda Duma Bola. Eri say Sanda John, do look at a good garden, a sunset, do ye Sanda die, jubilate. Jamabi Yavare Kaja, Yoba Bare, Yome Tadawa, so be Dwapshita. Era Duma Shire, Virana Sure, Kanzamu Shire, Dinya Sure, Madet, say Shire. Then Karazure, Dredomu, Lonzo Muri, Shire, Winyanazure, Dise Shire, Dodo Yomama Ure Aruba Dandua, Yome Dandua, so we don't watch it. Do I live Eri Boma, a non Shili Azwa? The Dan Night, Dinea Bom. Drogo Yabi Shibari Terra, a Jamo, but Dajo. ဘာကြောင့်ရပြစ်စ်ပါတယ်ထဲတာတော့လို့ဆိုအဲကလေးလူကြီးမှာဖျားပွန့်လာလို့ရှိရင်သူတို့မှာ chance မရှိဘူးတဲ့တရားနာခွင့်ဒါကြောင့်မို့လို့ရပြစ်စ်ပါတယ်မှာထဲထားတာเนาะတကယ်တော့ရှုပ်ချပြီးတော့ထဲထားတော့မဟုတ်ပါဘူးတန်မြာဥကလူဖို့ခွင့်လမ်းအမတမ်းလဲသွားတယ်ပေါ့ဒါလည်းပဲအရုပ္ပဘုံမှာဆိုလို့ရှိရင် တတ္တဗန္ဓမဖြစ်နိုင်တာတတ္တဗန္ဓဖြစ်ပြီးသားပုဂ္ဂိုလ်ရောက်သွားရင်တော့သူကအစဉ်စဉ်တကရာကနာဂယန္တာဖြစ်သွားနိုင်သေးတာပဲအဲ့တော့စိတ်ကအဓိကဆိုတာတော့ထင်ရှားတာပေါ့နော်ဟိုအတင်ညသဆိုတဲ့ဘုံကြတော့သူကပုရုဇဉ်တတ္တပဲအရုပ္ပဘုံကတော့ပုရုဇဉ်တတ္တမဟုတ်ဘူးအရိယာတွေလည်းဖြစ်တတ်တယ်ပေါ့အဲ့ဒီမှာကဲအဲ့ဒီဘုံမှာရောက်နေတဲ့တတ္တဝါတွေ ဂျမာဆိုတဲ့အရုပ္ပဂျမာတွေအနေနဲ့ကြည့်မယ်ဆိုရင်သူတို့မှအသိစိတ်ရှိတယ်ဟုတ်တယ်ဝိညာဏပစ္စယအသိစိတ်ရှိတဲ့အတွက်ကြောင့်သို့တော်ယုံမရှိဘူးယုံမရှိတဲ့အတွက်ကြောင့်ဝိညာဏပစ္စယနာမရူပံလို့စုံတော့မရဘူးဝိညာဏပစ္စယနာမံတော့ဖြစ်တယ်စိတ်ရှိတဲ့အတွက်ကြောင့်ဆရာဆရာစေတသိက်တွေဖြစ်ရတယ်ပေါ့စမာတော့အရုပ္ပဝိပ္ပစိတ်၄ခု အရုပ္ပဝိပ္ပစိတ်၄ခုဆိုတဲ့ဝိညာဏကြောင့်ဆံရဆံရစေတသိက်၄တွေဆိုတဲ့နာမဖြစ်ပေါ်လာတယ်အဲ့ဒါဖြစ်တာလဲဘာတတ္တိတွေနဲ့ဖြစ်လာတော့ဆိုတော့စိတ်နဲ့စေတသိက်ဆိုတာသဟာဇာတာပဲဘွန်တူကယ်တာပဲအညမညအပြန်အလှန်ထောက်ကူပြုတယ်နေတရာမိကိုရာဖြစ်တယ်မိရာဖြစ်ကြတယ် ဝိပဿနာရှိတဲ့အတွက်ကြောင့်ဝိပါကဆိုတာလည်းရတယ်နောက်ပြီးတော့ဝိညာဏဟာရဆိုတာပါဠိအတွက်ကြောင့်အာဟာရလည်းရတယ်မနေနေရပါဠိအတွက်ကြောင့်အိန္ဒိယလည်းရတယ်စိတ်နဲ့စေတသိက်ဟာဂျိုင်းလူဖြစ်ဂျိုင်းလူပြက်မြေအောင်တူတခုတည်းကပေါ်လာပြီးတော့အာယုန်တူတူပြူကြတာဖြစ်တော့ကြောင့် ตําเมยุตตะยะเลยสิทธิ์นี่ตรงเสรีทิฏฐิตาสิทธิ์เก้งกว่าไม่ต้องเห็นเสรีทิฏฐิผิดตาผิดต่อจังอัตถิอวิกตะโหริตัตติฤดูก็ต้องอยู่ปิ๊ดอาจารย์เตยาก็อโจเตยาบอมมาท่องกูปิ๊ดเลยล่ะบาดาก็ปะทันนี่กูต้วยจิ๊ดอะริปงสันเมียนมาปอเนาะปริสัตตุปัตตะตะจิเมซะโลชิยอรูปวิเวสิทธิ์ 4 กุมา เสรติ30อรูปวิเวสิก4กะวิญญาณชินเบเสรติ30กะนามอ๋อดีโลสรุปละเอริสิทธิ์ที่ด้วยจองเสรติสรุปว่าชื่อได้สิทธิ์ที่ด้วยจองเสรติ30สรุปว่าผิดได้ดาก็เวอิมัตตาอิมัตตมัยตติอิรันหอติอิมัตตาឧបารอิรันอุปิสติโลสรุป ပရိစ္ဆေသမုပ္ပါယေပုံသဏ္ဍာန်နဲ့ပြောတာအေးပဋ္ဌာန်းကြီးကျတော့ခုနကလို့စွန့်ဤတတိတွေထည့်ပြီးတော့ပစ္စယတတိတွေနဲ့ပါထည့်ပြောလာတယ်ပေါ့နောက်တစ်ခါဘုံတစ်ဘုံကိုပြောမယ်ဆိုလို့ရှိရင်ဉာဏ်နဲ့ဘုံ36ဘုံထဲမှာဒီ5ဘုံကိုနှုတ်လိုက်လို့ရှိရင်ဉာဏ်26ဘုံ အဲ့ဒီ26ဘုံကခန္ဓာ5ပါးရှိတဲ့ဘုံနဲ့လူဘုံအပါဝင်ခန္ဓာ5ပါးရှိတဲ့ဘုံအဲ့တော့ခန္ဓာနဲ့ခွဲလိုက်တဲ့အခါမှာ
ခန္ဓာတစ်ပါးသာရှိတဲ့ဘုံကိုဧကဝေါကာရဘုံလို့ဒီလိုခေါ်တယ်ဝေါကာရဆိုတာဒီနေရာမှာခန္ဓာကိုပြောတယ်ဘာဖြစ်လို့ဧကခန္ဓာဘုံလို့မသုံးတာလဲဆိုတာတော့စာပေမှာဒီတိုင်းအစဉ်လာရသုံးလာခဲ့တာဧကဝေါကာရလို့ပဲရှိနော်စတုဝေါကာရဆိုတာခန္ဓာ၄ပါးရှိတဲ့ဘုံပင်စဝေါကာရဆိုတာခန္ဓာ၅ပါးရှိတဲ့ဘုံလို့ ခန္ဓာနဲ့ရည်တွေ့ပြီးတော့30ဘုံကိုဒီလိုသုံးမျိုးခွဲလိုက်တယ်အဲ့တော့ပင်စဝေါကာရဘုံရောက်တဲ့အခါကျတော့လူဘုံနေအပါဝင်အခုဘိသင်္ကာရဝိညာဉ်လို့ဆိုတဲ့ကံတရားကကမ္မစာယုတ်အာဥပနိဒိယတတ္တိနဲ့ခြေစပ်ပြုတယ်ဒီလိုဆိုလို့ကဲနောက်တစ်ခုဝိညာဏဝိညာဉ်မှန်သမျှလို့ပြောမယ်ဆိုတော့ ဆိုပါစို့ဘဝတစ်ခုအစားပြုလာတဲ့အခါမှာပရိသေရိစိတ်ကလေးကအစားပြုလာလူတွေရဲ့ပရိသေရိဆိုလို့ရှိရင်ကိုမျိုးတဲ့တစ်မျိုးမျိုးကစမှာပေါ့ကိုမျိုးရှိတယ်ကိုမျိုးတဲ့တစ်ခုကစမှာအဲ့ဒီအစားပြုလာတဲ့သရေစိတ်လေးကတော့စိတ်ဆိုပေမဲ့လို့စိတ်တစားရုပ်ကိုမထုတ်လုံနိုင်ဘူးသူကဘာဖြစ်လို့မထုတ်လုံနိုင်တာတော့ဆိုရင် ဘဝတစ်ခုခုမှစစချင်းသူကတခြားလှုပ်တစ်ခုကိုသူမလုံနိုင်ဘူးဘဝဟောင်းတဲ့ဘဝတွေကိုဆက်ဆက်ပေးရတဲ့အလုတ်ကအမတန်ကြီးမားတဲ့အလုတ်ကြီးဖြစ်နေတဲ့အတွက်ကြောင့်အခြားအလုတ်ကိုသူမလုံနိုင်ဘူးတဲ့ဒါကြောင့်မလို့ပရိသေရိစိတ်ကလေးကစိတ်တစားရုပ်တွေကိုသူမထုတ်လုံနိုင်ဘူးမထုတ်လုံနိုင်ဘူးထုတ်လုံနိုင်လောက်အင်အားမပြည့်ဘူးပေါ့ဒါကြောင့်မထုတ်လုံနိုင်ဘူးအဲ့ဒီပရိသေရိနောက်မှာ
ပထမဆုံးဘဝင်စိတ်ဖြစ်လို့ပထမဘဝင်စိတ်လို့ခေါ်တယ်အဲ့ဒီပထမဘဝင်စိတ်ကစပြီးတော့နောက်ဖြစ်တဲ့စိတ်တွေဟာသူဖြစ်တိုင်းဖြစ်တိုင်းဖြစ်လိုက်တာနဲ့တပြိုင်နက်စိတ်ဒဇာယုတ်ကလေးတစ်ခုကိုကသူကမွေးဖွားပေးသွားတယ်စိတ်ဖြစ်တိုင်းဖြစ်တိုင်းဟာစိတ်ဒဇာယုတ်ကလေးတွေမွေးဖွားပေးတယ် သမန္တူတွေအနေနဲ့ပြောကြအောင်ဆိုမယ်ဆိုရင်မြင်သိစိတ်ကလေးကိုစက္ကုဝိညာဉ်စိတ်လို့ခေါ်တယ်ကြာသိစိတ်ကသောတဝိညာဉ်စိတ်နန္သိစိတ်ကကာဏဝိညာဉ်စိတ်လယသိစိတ်ကဇီဝဝိညာဉ်စိတ်ထိသိစိတ်ကကာယဝိညာဉ်စိတ်အဲ့တော့ကုသိုလ်ရဲ့အကျိုးအကုသိုလ်ရဲ့အကျိုးဆိုပြီးတော့နှစ်မျိုးစီခွဲလိုက်တဲ့အခါကျတော့အဲ့ဒီဝိညာဏလို့အမည်ပေးထားတဲ့စိတ်ကလေးက ဆိုဟာတတိသိရှိတာမဟုတ်လို့သူတို့လည်းပဲစေတဇာယုတ်ကိုမထုတ်လုပ်နိုင်ဘူးတဲ့စေတဇာယုတ်ကိုမထုတ်လုပ်တဲ့စိတ်တွေပဲအရုပဝုဝဲ၄ခုဆိုတာတော့ဘုံကိုကယုံမရှိတဲ့ဘုံဖြစ်လို့မထုတ်လုပ်တာဒါအရှင်းတဲ့ဘုံရုပ်ရှိရတဲ့နဲ့မထုတ်လုပ်နိုင်တာတော့အဲ့ဒီတွေးပင်စာဝိညာဉ်တစ်ဆယ်လို့ခေါ်ကြတဲ့ဝိညာဏစိတ်၁၀ခုဟာသူတို့ဖြစ်တဲ့အခိုက်မှာတော့စေတဇာယုတ်ကိုမထုတ်
ဘုံညာနာပိစရာရူပံဘောစေတသာယုတ်တွေကိုထုတ်သွားအဲ့တော့ဘာတတိတွေကိုအကျိုးပြုအကြောင်းပြုတယ်လို့ဆိုလို့ရှိရင်စိတ်ကနေပြီးတော့စေတသာယုတ်ကိုထုတ်တယ်ဆိုရင်သာဟာဇာတစိတ်နဲ့စေတသာယုတ်ဒီအကြောင်းနဲ့အကျိုးဒီပြိုင်လူဖြစ်လာ Born together, Militon like that, and a giant, and lay on the other car at Chilla. Janu Chittipo. At all the way, secretly, Paula like that, and a giant, said as I only a Paula. Tajamo, when you're not busy, Rubans or Tema, Duroleya. Taza daddy, a piano chili, Dajau. Oh, Taza daddy. Now, me up to the dredger, neither ya. Oh. Now, be up. Neither ya, daddy. Now, the car. Say, Ned Yosuraha. Shindrelu, mayabu. Janu chibi medo diniama. Tura, or Janu chide, Surale, or Ture. Janu chode, Surale, Ture, so own up.
Pamadu wrong solution. Mia, what do you, Mira, Hamadu, Ion Bula, Madu, say yoga, Ion Mabuna, who sang Ion Bula. And a two little Mayadi Dajan, Damioda, Mayao, Mayara, Wabioda. She need all Tolo Dabi Doja, Ati, Magangwa again, Tolo Dabi Doja, Awigata, or Tita Wadia lady, Botani Jaro, Dali Bala. Era wenyana bisya nama wenyana bisya ruban sura tilu tu bawa nala ya ma. Ke era biye kajaro nada tu doya nama ruba bisya tala yete nana presa tu bawa ma biasa holat. Eri mashire nama ya bayuwa male rupa ya ga bagu yuwa male talayerana sura ga bari le sura le u ayin parisa thabobat ko ayin chi ya nama ya ga vinyana pisya nama rupa nong ga lo be nama ya ga di niya ma sire taik ko be yuwa me sire taik 50 ne ko yu re Rupa ayajaro, yonasa shikulong na ala sara maho hudua. Mibidana ma pshite mahabho leva. Patawi avo te zonwayo. Mahabho sara. Di dhaji leva sara neta jayne. Sareji ve tawadati meya lene. Kukhana ma shire dhaji leva upyora. No? Kukhana ma shire dhaji leva. ยะซอเปียก็ทินช่องตัจจีเลวาก็เปล่าได้คําตรงเส้นนครตานั้นเนี่ยเลยเปล่าล่ะเว้ยสามัญมวยญ์ซะได้อดุขเคยฤทธิ์ได้ปฐวีฎกะ 20 Tandapana de Zoro, Deshana de Zoro, Sirena de Zoro, Basaka de Zosre, Kanagorema Shire, Bulemu, Erao de Zor. Now Kanagorema says I beat up ship on it, Lechomu, Wayo, or Daria Tajileva Lovetilo Mata, or no? Eri Rubaya, Mahabo Leva, Domo Tajileva, Naviro, Utrio Chopa. Udio Chabasura Saku Padara, Domo, Saku Wotu, Tota Wotu, Kana Wotu, Siwa Wotu, Kaya Wotu, Haria Wotu, Udio Chaba. Wotu Lusura, say it, Mia, look, Tebeya. Say it, Chipwaya, say it, Mia. Dajamo, base of my look, Telopiana. Wotu's a base, eh? Mia. Sigilate, Chite Kama, Aibo, and it may be up to the end of the Lusura. And a wood yoga chakushi, eh? Padario ngagune, harayayo. Not a good as you eat dainty. You mean it? I do the wapshi that comes ayo digo, selection bani on. Tainte social beer, Josie we die. Alan Bonai de Kajaro, Mahabo Levaye, Udio Chambaye, see we dainty. Oh, Namaruba Pisia, Nala de Nama. How was you made? Namaya said a thing, as I need. Rubaya, Mahabo, Leva, what you chama, see me dainty. That was you tired. I don't know you then come up, come up the other way. Not to worry, like bony, like quellida, Sakaloma, Diniama, Nama Ruba, Bissia, Nalone, don't have him, Melu. Nalayama, don't you, Nalayama, eh? Nama Bissia. Daku Ruba Bisya Daku Nama Ruba Bisya Daku Solurang Domyo Kwebiraji Nama Ruba Nama Ruba Nama Dadega Daku Ruba Dadega Daku Nama Ruba Dwega Daku so Domu Eri Domu Tuyao Pound Halita Dago Draniya Ekate Ture Lukor Ekate Sure Devega Ekate Da. The Kure
ฉันทาไล่เดจันดาริโอเผ่ทาไล่พี่แล้วตะคู่เด้เว้ลุ้ถาไล่ดิปอตะเนี้ยเพียงบอกมาซื่อหญิงอารมณ์ป้องสุบีตะคู่ลุ้ไล่เดปอเนาะดูราริเผ่บีตะคู่ลุ้ถาเดปอแต่จังโหสาบีจังกาดิมาปาลีจังกาดิมาเยเดนามินสะรูปินสะนามรูปินสะนามรูปังลุ้ดูราริโอเผ่ทาไล่พี่แล้วนามรูปังลุ้ดิโลเว้นะล้องเน่เว้ต้องไล่ดิ တကယ်တော့မှာကတော့နာမရူပနာမရူပလို့ဒီလိုသုံးရမယ်အဲ့ဒါလို့ခွဲပြီးတော့ယူတယ်နောက်တဏ္ဍာယတနာဆိုတော့အာယတနာ၆ပါးဣဇ္ဇတိကာယတနာ၆ပါးကိုပြောတာဣဇ္ဇတိကာယတနာ၆ပါးဆိုတာသက္ခာယတနာသောတာယတနာကာနာယတနာဇီဝယတနာကာယယတနာမနာယတနာ ဘုန်းကြီးတို့တရားသနာမှာရှိတဲ့မျက်စိနာနှာခေါင်းလျှာကာယနဲ့မနအဟောအဲ့ဒါကိုဣဇ္ဇတိကာယရဏချက်ပါအဲ့ဒီထဲမှာစကုသောတာကာနာစီဝါကာယတို့ကယုတ်မနကစိတ်ဒီသဘာဝတရားတွေကောက်ရွံ့မှုလေးကိုရှင်းဥစွာမှတ်သားထားရမယ် အဲ့ဒါမှာနောက်ထပ်ရှင်းပြောမယ့်ဟာကိုနားလည်မှာဖြစ်တယ်ပေါ့။ဟုတ်။အဲ့တော့နာမယဆေရသိက်50နဲ့နိရူပအရာကမိမိတဏ္ဍာမှာရှိတယ်မဟာဘုတ်၄ပါးဝုဒ္ဓယောချက်ပါးစီဝိတ္တိန္ဒရီ။နောက်တဏ္ဍာယတနာမှာလည်းနှစ်ခုခွဲလိုက်တယ်။သတ္ထာယတနာနဲ့တဏ္ဍာယတနာလို့နှစ်ခုခွဲတယ်။ဆိုလိုတာကမနာယတနာနဲ့ ຈັນແນສະກຸດໂຕດະກະນະສີວາກາຍະဆိုແດອາຍະຕະນະງາມິວແນຕຣະຕະບາວາຈະບໍ່ດູເອີ້ລະມະນາຍະຕະນະໂອສັດທາຍະຕະນະ6ຄູມຍောက်ອາຍະຕະນະໂລດິລູຂໍໄລຈັນແນອາຍະຕະນະງາຄູດິໂອລະປະຕາທາຍະຕະນະໂຕບໍ່ປິນສາຍະຕະນະອາຍະຕະນະງາຄູອະລົງປ້ອງແນຄາຈະລະຕັດລາຍະຕະນະဆိုແດສະກະລົງໂອຕົງຕັດဆိုແດອະເດບແກ 6 ခုတော့အာယတနအဲ့ဒီမှာသတ္ထာယတနလို့သတ္ထလို့သုံးလိုက်လို့ရှိရင်6ခုမြောက်တစ်ခုတည်းကိုပြောတာဟုတ်တစ်ခုတည်းကိုပြောတာအဲ့ဒါကမနာယတနကိုရည်ညွှန်းတယ်အဲ့တော့ပေါင်းလိုက်တဲ့အခါကျတော့အဲ့ဒါကလည်းနှစ်ခုခွဲယူတယ်နှစ်ခုခွဲယူတယ် သတ္ထာယတနာလို့မနာယတနာကိုတစ်ခုယူတယ်ဇန္တာတွေကိုတစ်ခုစီယူတစ်ခုယူတယ်ရုပ်အာယတနာငါးခုကိုတစ်ခုယူတယ်နာအာယတနာကိုတစ်ခုယူတယ်ပေါ့ကောင်းပြီအဲ့ဒါလို့ခွဲပြီးတဲ့အခါမှာဘုန်းကြီးတို့ ਨੇ အလန်းကွာဝေးတဲ့အရုပဘုံကိုစဉ်းစားကြည့်အရုပဘုံကအရုပဖြစ်မာတွေမှာယုတ်မရှိဘူးနံတသက်ပဲရှိတယ် အခုမြတ်စွာဘုရားကပရိသတ်သမုပ္ပါဒ်မှာဟောထားတာကနာမရူပပစ္စယသလာယတနာလို့ဟောထားတာเนาะအားလုံးခြုံပြောလို့ရှိရင်နာနဲ့ရုပ်ကြောင့်အာယတနာ၆ပါးဖြစ်တယ်လို့ဒီလိုပြောထားတာဒါအကြမ်းမြတ်ဖို့ရနာရုပ်ရှိခဲ့သို့ရှိလို့ရှိရင်အာယတနာ၆ပါးရှိတယ်နာရုပ်ဖြစ်ပေါ်လာမှုကြောင့်အာယတနာ၆ပါးဖြစ်ပေါ်လာရတယ်လို့ဒါပရိသတ်သမုပ္ပါဒ်ကဒီလိုပြောတာ အဲ့လိုပြောတာကိုဘုံလိုက်တတ္တဝါလိုက်ခွဲခြားပြီးတော့မှတ်မယ်ဆိုလို့ရှင်ကဲအရူပဘုံနဲ့ဒီစကားကိုဆက်ဆက်ကြည့်အောင်အရူပဘုံဆိုတာကနံတသက်ပဲရှိတယ်အဲ့တော့နာမရူပပစ္စယသလာယတနာလို့ဆိုအရူပဘုံမှာရူပမရှိသည့်အတွက်ကြောင့်ရူပဖြုတ်အောင်ရူပဖြုတ်ပြီးတော့နံတသက်ပဲသူ့ကိုယူဟောနာမပစ္စယနံတသက်ပဲ နောက်အာယတနာ၆ပါးထဲကလည်းစက္ခာယတနာသောတာယတနာကာနာယတနာဇီဝယတနာကာယယတနာဆိုတဲ့၅ခုကရုပ်ဖြစ်နေတယ်ရုပ်ဖြစ်နေသည့်အတွက်ကြောင့်အရုပဘုံမှာမရှိဘူးအရုပဘုံမှာရှိနိုင်တာဘာလို့ဆိုမနာယတနာတစ်ခုတည်းပဲရှိနိုင်တယ်အဲ့တော့နာမအရာကစေတသိက်မနာယတနာကစိတ်ပြောင်းမြန်တော့ခုနကတော့ဝိညာဏပစ္စယနာမရူပံတို့ကဝိညာဏကစိတ်နာမကစေတသိက် အခုနာမရူပပစ္စယသလာယတနာမှာကြတော့နာမပစ္စယစัทธายတနာ
ตบหนามะปิเสยมะนาอายตนะဆိုတော့စိတ်ကနေစေတဲ့အပြန်အလှန်ဖြစ်နေပုံကိုမြတ်စွာဘုရားဟောထားတာเนาะစိတ်ကနေပြီးတော့စိတ်ရှိလို့စေတဲ့သိရှိရတယ်စေတဲ့သိရှိလို့စိတ်ရှိရတယ်ဆိုတော့အပြန်အလှန်သဘောလေးကိုဒီမှာဟောထားတာဒီသဘောကိုပြောတယ်အဲ့တော့အရူပဘုံလေးမှာပရိသေရိခါမှာနာမ်ကြောင့်အာယတနဖြစ်တယ်လို့ဆိုတော့ ဘယ်နံဘယ်အာယတနတွေကိုယူရမှာလဲလို့ဘယ်အရူပဘုံမှာဖြစ်နိုင်တာလေးတွေကိုကြည့်ရဆိုတော့နာမကစေတသိက်ချစ်တိအတွက်ကြောင့်ခုနအရူပဘုံပဲ၄ခုမှာရှင်တဲ့စေတသိက်30ရှိတယ်အဲ့ဒီစေတသိက်30တွေကတစ်ခုကိုနာမလို့ယူလိုက်ယူပြီးရင်မနာယတနလို့ဆိုတာဘယ်သူကိုယူရမှာတော့ဆိုအရူပဘုံပဲ၄ခုကိုယူရမှာ ခုနတော့ကလည်းကြောင်းမြန်နော်ခုနတော့ကလည်းကြောင်းမြန်မှားရတယ်အဲ့တော့နာမကစေတသိက်အရူပဘုံမှာအရူပဝိပ္ပစိတ်မှာရှင်တဲ့စေတသိက်ကအရူပဝိပ္ပစိတ်အာအကျိုးပြုတယ်ပရိသတ်သမုပ္ပန်နိယာဆိုလို့ရှိရင်တော့ အရူပဝိပ္ပစိတ်မှာရှင်တဲ့စေတသိက်30ရှိပြီအတွက်ကြောင့်အရူပဝိပ္ပစိတ်ဆိုတာရှိရတယ်လို့ဟောတလောက်ဖက်သိရတယ်ပဋ္ဌာန်းရောက်တဲ့အခါကျတော့ဘာတတ္တိတွေနဲ့ကျေစုပြုတာလဲဘာကြောင့်ရှိနေရတာလဲဘယ်လိုဆိုရင်တတ္တိတွေအသုံးပြုတယ်လဲစေတသိက်30ကအရူပဝိပ္ပစိတ်၄ခုကိုဘာတတ္တိတွေနဲ့ကျေစုပြုတာတုံးဆိုဟောသဟဇာတဘွန်တူဂေဒါအတူတကွာဖြစ်လာတာ အဲ့ဒီအတူတကွာဖြစ်လာခြင်းဒီဓမ္မရဲ့တတ္တိတစ်ခုပဲနောက်ပြီးတော့စိတ်နဲ့စေတသိက်ဆိုတာအပြန်အလှန်ဖြစ်တဲ့အတွက်ကြောင့်အညမညပြန်လန်ထောက်ဖို့ဖြစ်တော့အညမညအချင်းချင်းပြီးကိုရာဖြစ်နေတဲ့အတွက်ကြောင့်နေတရာဖြစ်ချင်းတူတူချုပ်ချင်းတူတူချုပ်တဲ့အခါတူတူမိယဝတ္ထုရုပ်လည်းတူတယ်အာယုံလည်းတူတယ်တူလေးတူရှိလို့တံပယုတ်တာ အရူပဝိပ္ပစိတ်ဝိပ္ပနဲ့ဆိုင်တာဖြစ်သောကြောင့်ဝိပါကထင်ရှားရှိနေတော့ခြေသူပြုတာဖြစ်သောကြောင့်အဋ္ဌိမကင်းကွာခင်ခြေသူပြုတာဖြစ်သောကြောင့်အဝိကတာလို့ဆိုပြီးစေတသိက်ဘောင်ခုနှစ်ခုပဋ္ဌာန်းကြတော့ပစ္စယတ္တိခုနှစ်ခုနဲ့ခြေသူပြုတယ်လို့ဒီလိုခေါ်တယ်ပဋိစ္စသမုပ္ပါဒ်မှာကြတော့အေးအရူပဘုံမှာစေတသိက်ရှိလို့စိတ်ရှိတယ်ဒါလောက်ပဲပြောတယ် စေတသိက်ဖြစ်နေလို့စိတ်ဖြစ်တယ်လို့ပဲပြောတယ်ဘာဖြစ်လို့လဲဆိုတော့ဒီနှစ်ခုကအပြန်အလှန်ကိုခွဲလို့မရတာခွဲလို့မရသေးတဲ့အတွက်ကြောင့်အပြန်အလှန်သဘောမျက်စောပြားဟောထားတာအဲ့တော့နာမရူပပစ္စယသလိုက်နာမရူပပစ္စယမနာယတနာမနာယတနာသို့မဟုတ်သတ္ထာယတနာ၆ခုမြောက်အာယတနာတစ်ခုတည်းနာမပစ္စယသတ္ထာယတနာဒီလိုပဲသုံးအောင်အရူပဘုံအတွက်တသက်ဆိုရင် စေတသိက်ကနေစိတ်အာတတိခုနှစ်ခုကိုအသုံးပြုပြီးတော့ခြေစုပ်ပြုတယ်လို့ကျွန်တော်မှတ်ရမှာပေါ့နော်အဲ့ဒီထဲမှာလည်းပဲစေတသိက်ဆိုတဲ့ထဲမှာအသေးစိတ်လိုက်ပြီးတော့ရှာကြည့်လိုက်အလောဘဆိုတဲ့စေတသိက်မပါနိုင်ဘူးလားပါတယ်နော်အရူပဝိပ္ပလေးခုမှာရှင်တာအလောဘဆိုတဲ့အဘိဓမ္မာသင်ထားတဲ့ပုဂ္ဂိုလ်ကရှာလို့ရမယ်နော် အလောဘဆိုတဲ့စေတသိက်ပါတယ်အရောဒဆိုတဲ့စေတသိက်မပါဘူးလားအမောဟဆိုတဲ့စေတသိက်တွေမပါဘူးလားပါလာတယ်အဲ့ဒါတွေပါလာလို့ရှိရင်နောက်ထပ်ထပ်ပြီးတော့ဝင်လာတဲ့တတ္တိတစ်ခုကပါလဲဆိုရင်ဟေတုတတ္တိအလောဘအရောဒထပ်ထည့်လိုက်လို့ရှိရင်ဟေတုတတ္တိဒီခုနှစ်ခုတည်းကိုဟေတုတတ္တိထပ်ထည့်ရခုနှစ်ခုဆိုတာခုနပြောတဲ့သဟဇာတာအညမညာနေတရာသံပယုတ်တာ ဝိပါကအဋ္ဌိအဝိကတအဲ့ဒီခုနှစ်ခုတည်းကိုဟေတုတတိထထဲလို့ရတယ်စေတသိက်ကိုအလောဘနဲ့အရောဒရင်ယူလိုက်မယ်ဆိုရင်တခါအမောဟကိုယူလိုက်မယ်ဆိုရင်ထတ်တိုးလာအောင်မယ်အမောဟဆိုတာကြတော့ဟေတုလည်းပါမယ်နော်ဟေတုလည်းပါမယ်နောက်တခါဣန္ဒြိယတို့လည်းပါလာမယ်မေဃတို့လည်းပါလာမယ်ဟောဒီသဘောကိုပြောတာနော်
တခါစေရနာကိုယူလိုက်အောင်မယ်အဲ့ဒီမှာစေရသိတ္တိတွေမှာစေရနာပါပဲစေရနာဆိုလို့ရှိရင်အာဟာရထဲမှာမနောတင်စေတနာဟာရဆိုတာစေရနာကိုအာဟာရလို့ခေါ်တာရှိတယ်အဲ့ဒါထည့်လိုက်မယ်ဆိုရင်ခုနှစ်ခုတည်းကတခါရှစ်ခုဖြစ်ပြန်မယ်ပေါ့အာဟာရကိုယူလို့ရှိရင်ရှစ်ခုဖြစ်တယ်နောက်တခါဖတ်တာဖတ်တာစေရသိက်ကလည်းပဲအာဟာရထဲပါလို့ဖတ်တာထည့်လို့ရှိရင်လည်းပဲ ခုထပ်ထဲတော့ရှစ်ခုဖြစ်တယ်အဲ့ဒါလို့ပဋ္ဌာန်းကြတော့တဖြည်းဖြည်းကျဲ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 သွားပြီးတော့ပြစ္ဆယတ္တိတွေကိုခွဲခြားပြီးတော့ဟောသွားတာဖြစ်ပါတယ်အဲ့တော့ပရိစ္ဆေသမုပ္ပန်နည်းနဲ့ပြောလို့ရှိရင်အကြောင်းနဲ့အကျိုးဒီနှစ်ခုဟာတစ်ခုရှိလို့တစ်ခုရှိတယ်တစ်ခုဖြစ်လို့ဉာဏ်နဲ့တစ်ခုဖြစ်တယ်လို့ဆက်ဆက်ပြီးပြောရုံမျှပဲပြောလို့ရတယ် ပဋ္ဌာန်းရောက်တဲ့အခါကျတော့အဲ့ဒီအကြောင်းတရားရဲ့စွန့်ရည်တတ္တိတွေကမြတ်စွာဘုရားထုတ်ဖော်ပြီးတော့ဟောထားတယ်။လောကပြည့်စုံတဲ့အကြောင်းကျိုးဖော်ပြတယ်ဒေသနာတော်ကြီးဖြစ်တယ်။ဒါကြောင့်မို့တရားချက်ခင်သူတော်စင်ပြိဋ္ဌာန်ပေါင်းလို့ဒီပရိစ္ဆေသမုပ္ပါဒ်ကိုပဋ္ဌာန်းနည်းနဲ့လေးလာမယ်ဆိုလို့ရှိရင်ပရိစ္ဆေသမုပ္ပါဒ်ကိုလည်းပဲကျင့်ကြံအောင်လေးလာဖို့လိုတယ်။ပဋ္
ยัสสะเวยหอจ้าถ่าเดเทตนะเนยะนะคุหาปิปิสงมาဖြစ်တယ်အခုကဲတော့အကြောင်းတရားအကျိုးတရားဆင်ញံသုံးသပ်နိုင်တယ်ပစ္စယထိတိညာဟာတဏှာကထွံ့မြောက်ဖို့ရတဲ့ညာစွာအထောက်အကူဖြစ်တယ်ဆိုတာကိုကိုယ်စီကိုယ်ငါသဘောကြပြီးတော့အကြောင်းတရားအကျိုးတရားတွေဆက်ဆက်ဖြစ်ပေါ်နေမှုကိုနားလည်အောင်ကျင့်ကြံကြိုးကုပ်အားထုတ်နိုင်ကြပါစေကုန်သတည်း เมตตาปูยตัตตวามยาสวาตัตตวามยาสวาเหยังกวาเหยังกวาทันตะจะบาสิทันตะจะบาสิตัตตวามยาสวาตัตตวามยาสวาเหยังกวาเหยังกวาทันตะจะบาสิทันตะจะบาสิวิฏฐายิจังวิฏฐายิจังทุกขะภัง นิตายิจังนิตายิจังทุกขะภังทุกขะภังนิญญัญจะวาสิเมญญัญจะวาสิเตชิจัมมาเตชิจัมมาสิจฉันนาสิจฉันนาโยยสันดะปิวาสิโยยสันดะปิวาสิเตชิจัมมาเตชิจัมมาสิจฉันนา ธัมโมตะตังปิเวตวานะวิตาตะเวตมุหะตังอาสรามราติติภาวะเนปานังยันตุตาโรธัมโมตะรังโลภะโทตะโมสัยตังเก็บเปี่ยวจีเตอาเสโกปิเวตวาวันตาสิ้นเปี่ยวตอกจายะอนาจายะกุนโนจอก วิตาตะเวปูสาญญะนังกิเลสะสัยตอกหุตะมะโรติตะมุเอตังเป็นจะเป็นภิญยิมะเตนตะเกตุกินเส้นล้วนเปี่ยวเปิมะยอกอองเปเผาะกงติหอนุสินสิมะตวยผิดจะวาสิกงตะรีอาสรามะรังโอจินแลกวานาจินแลกินติจินแลชินทะอะโดติรีบาหุกิเลสะหุปูขันติกินญะยะอะสิผิดเปถะโด นิพพานังนิพพานหุก็อี้หมู่รอดุตารอเตียฉิกินสิกก้องวิญญาณตุรอเซญญาณตุติยันตุปารมีอสิ้นเสร็จญิเนญญิญฤมะเล่นบงเตสัดยอดโดมูจะวาสิกงตะดี